တခါတော့ကအရန်ချမ်းသာတဲ့လူတစ်ယောက်ကိုအရန်ဆင်းရဲတဲ့လူတစ်ယောက်ကမေကွန်တစ်ခုမေးမှုပါတယ်အဲ့ဒီမေကွန်ကဘာလဲဆိုတော့လောကကြီးမှာတချို့သောသူတွေဟာအရန်ကိုချမ်းသာကြတယ်တချို့သောသူတွေကြတော့အရန်ကိုဆင်းရဲတယ်သူတို့နှစ်ယောက်ကြားထဲကကွာခြားချက်ကဘာဖြစ်မလဲဆိုတဲ့မေကွန်ပါအဲ့ဒီမေကွန်ရဲ့အဖြေကိုတထေးကြီးကအကြောင်းချက်၅ချက်နဲ့ပြန်ပြီးတော့ဖြေသွားပါတယ်လူတွေကိုဆင်းရဲစေတဲ့အကြောင်းအချက်၅ခုပါဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာချမ်းသာခြင်းနဲ့မစင်းရဲခြင်းဘူးဆိုလို့ရှိရင်တော့ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါ။ဘာကြောင့်လဲဆိုတော့အခုကျွန်တော်ပြောမယ့်အချက်၅ချက်ကိုသာလူငယ်ဟာရှောင်နိုင်မယ်ဆိုလို့ရှိရင်တော့တက်တက်လုံးစင်းရဲမှာမဟုတ်ပါဘူး။အားလုံးမင်္ဂလာပါကျွန်တော်ကတော့ကိုညံလင်းအောင်မှာ Future Coach and Trainer တယောက်ဖြစ်ပါတယ်။ပထမဦးဆုံးတစ်ချက်ကဘာလဲဆိုတော့စင်းရဲတဲ့သူတွေဟာတဲ့အချိန်ကိုလုံးဝတန်ဖိုးမထားတာ။ချမ်းသာတဲ့သူတွေဒီအချိန်ကိုလုံးဝကိုတန်ဖိုးထားတယ်သူတို့ရဲ့အချိန်တွေကိုငွေလိုရွှေလိုကိုသူဟာတန်ဖိုးထားတယ်တနေ့တာလုံးဝမဲ့အကြောင်းအရာတွေကိုမိုးလင်းကနေပြီးတော့မိုးချုပ်အချိန်ကိုအားလက်ချိန်မရှိအောင်လုပ်သွားတယ်ဆင်းရဲတဲ့သူတွေကတော့သူတို့ပြောရသူတို့စိတ်ချမ်းသာတဲ့အရာတွေကိုလှုပ်ရင်းနဲ့မှအချိန်တွေကိုကုန်လုံးစေတာဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်တော့ TV တနေ့ကုန်ထိုင်ကြည့်လိုက်တာမျိုး game တနေ့ကုန်ထိုင်ဆော့လိုက်တာမျိုးတငယ်ချင်းတွေနဲ့ရှောက်သွားလိုက်တာမျိုးဒါကကျွန်တော်တို့အချိန်တွေကိုတန်ဖိုးမထားတာဖြစ်ပါတယ်ကမ္ဘာပေါ်မှာချမ်းသာတဲ့လူတွေလည်းတရက်ကို24နာရီရတယ်ဆင်းရဲတဲ့သူတွေလည်း24နာရီရတယ်ချိန်ကိုတန်ဖိုးမထားတဲ့လူခုနက24နာရီကိုတန်ဖိုးမထားတဲ့သူတွေကတော့ဆင်းရဲပါတယ်တဲ့နံပါတ်1တစ်ချက်ကတော့ဆင်းရဲတဲ့သူတွေဒီမှားယွင်းနေတဲ့သူတွေနဲ့ပဲအမြဲတမ်းပေါင်းသင်းနေထိုင်နေတာပေါင်းသင်းဆက်ဆံနေထိုင်နေတာမှားယွင်းတဲ့သူတွေဆိုတာဘလို့လူမျိုးတွေလဲဆိုတော့ပန်းနိုင်မရှိတဲ့လူတွေပါဘောမှာဘာပန်းနိုင်မှမရှိဘူးနေခြင်းသလိုနေတယ်သွားခြင်းသလိုသွားတယ်စားခြင်းရစားတယ်လှုပ်ခြင်းရလှုပ်တယ်အစီအစဉ်ဆွဲထားတာလည်းမရှိဘူးအဲ့လိုလူမျိုးတွေဒီကျွန်တော်တို့မှားယွင်းနေတဲ့လူတွေပါအဲ့တော့ကိုဟာမှားယွင်းနေတဲ့လူတွေပန်းနိုင်မရှိတဲ့သူတွေနဲ့သာတောက်လျှောက်နေမယ်ဆိုလို့ရှိရင်တော့တရားမြောက်ဆင်းရဲခြင်းအကြောင်းတရားဖြစ်ပါလိမ့်မယ်နံပါတ်3ဆင်းရဲခြင်းအကြောင်းတရားကပါလဲဆိုတော့ဆင်းရဲတဲ့သူတွေမှာတဲ့တိုင်းထွာလို့ရတဲ့ goals တွေပန်းနိုင်နေမရှိတာကျွန်တော်တို့ချမ်းသာခြင်းနဲ့အဲ့တော့ဆင်းရဲတဲ့သူတယောက်ကိုသွားမေးလိုက်တယ်မင်းချမ်းသာခြင်းလားလို့မေးရင်ချမ်းသာခြင်းတယ်လို့ဖြေလိုက်မယ်အဲ့ဒီကျွန်တော်ဟာချမ်းသာခြင်းနဲ့ဆိုတဲ့ပန်းနိုင်သည်တိုင်းထွာလို့ရတဲ့ပန်းနိုင်မဟုတ်ပါဘူးအဲ့တော့ချမ်းသာခြင်းနဲ့ဆိုလို့ရှိရင်ဘယ်တော့ကိုချမ်းသာခြင်းလားလဲဘလောက်ချမ်းသာခြင်းလားလဲဘယ် sector ဘယ်နေရာကနေပြီးတော့ဘလို့စီးပွားရေးလုပ်ပြီးတော့မှချမ်းသာခြင်းလားလဲသူတို့မှအဲ့လိုပန်းနိုင်မရှိပါဘူးတဲ့နံပါတ်4ဆင်းရဲခြင်းအကြောင်းတရားကတော့တဲ့ဆင်းရဲနေတဲ့သူတွေဒီ excuse လို့ခေါ်တဲ့စင်ကြေတွေပဲပေးပါတယ်။ဘာလေးပဲလုပ်လို့သူတို့ဟာ result လို့ခေါ်တဲ့ရလဒ်ကိုချပြဖို့ထက်စင်ကြေတွေကိုချပြဖို့ပဲသူတို့ဟာအားတတ်ပါတယ်။ဒါကတော့မဖြစ်နိုင်ဘူး။ဒါကတော့လုပ်လို့မရဘူး။ဒါကတော့အဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ဒီစင်ကြေတွေကြောင့်ဖြစ်တယ်ဆိုတဲ့အတွက်ဖြစ်ပါတယ်။သူတို့ဟာစင်ကြေတွေပဲပေးနေတဲ့သူတွေဖြစ်ပါတယ်။နံပါတ်5တစ်ချက်နဲ့နောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့ဆင်းရဲတဲ့သူတွေဒီ comfort zone လို့ခေါ်တဲ့တက်တောင့်တက်တာရှိတဲ့နေရာမှာပဲအချိန်ပြည့်နေပါတယ်အဲ့တော့တက်တောင့်တက်တာရှိတဲ့နေရာတွေမှာနေတဲ့သူတွေဆိုကြပါစို့ကိုဟာအလုပ်တစ်ခုမှာအဆင်ပြေနေတယ်နောက်ထပ်ဘာမှမကြိုးစားတော့ဘယ်ကောမှသွားဖို့မစင်စားတော့ဒီနေရာလေးမှာပဲကုတ်ကပ်ပြီးတော့မှအေးအေးဆေးဆေးနေလိုက်တော့တာဒါကဆင်းရဲခြင်းအကြောင်းတရား၅ခုဖြစ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်ရောအဲ့ဒီအချက်၅ချက်တည်းကဘယ်နှချက်လောက်မြန်လုံးမိနေပါလဲကွန်မန့်မှာခြာရေးပါကိုဟာဒီအချက်တွေတည်းက၅ချက်စလုံးလုံးမိနေတယ်ဆိုလို့ရှိရင်တော့အခုချက်ချင်းပြုပြင်ပါဘာကြောင့်လဲဆိုတော့ဒါဟာဆင်းရဲခြင်းအကြောင်းတရားတွေဖြစ်တဲ့အတွက်ဖြစ်ပါတယ်ဒီဗီဒီယိုတွေကနေပြီးတော့လူငယ်အတွက်အကျိုးတူတရားရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲကွန်မန့်မှာ yes လို့ရေးပေးပါဒီဗီဒီယိုကိုစုံထအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့အကိုညံလင်းအောင်ပါ